အားလုံးပဲမင်္ဂလာပါကျွန်တော်အခုဗီဒီယိုဖိုင်နေမှာပြောခဲ့တာတွေကကွန်ပျူတာ basic သမားစတင်သိထိုက်တဲ့အရာတွေကိုပြောခဲ့တာဖြစ်ပါတယ်ရှေ့ကဗီဒီယိုတွေကိုကြည့်ခဲ့မယ်ဆိုရင်ကျွန်တော်တို့ဘာတွေကျွမ်းသွားမလဲဆိုရင်ကွန်ပျူတာနဲ့ကိုယ်နဲ့အသားကျသွားဖို့ usable ဖြစ်သွားဖို့အတွက်အခြေခံသိထိုက်တာတွေသိခဲ့ပြီပေါ့နော်ဗီဒီယိုဖိုင်တစ်ဖိုင်မှာ3မိနစ်ဝန်းကျင်သာရှိတဲ့အတွက်မိတ်ဆွေတို့အနေနဲ့လွယ်လွယ်ကူကူကြည့်လို့အဆင်ပြေမယ်ပေါ့နော် data စားသက်သာမယ်ပေါ့ဒါတွေပါစဉ်းစားပြီးတော့ကျွန်တော်ဗီဒီယိုတွေလုပ်ခဲ့တာဒါဆိုရင် basic သမားကကွန်ပျူတာ icon တွေအကြောင်းကွန်ပျူတာနောက်ခွဲက setting တွေအကြောင်းဒီကွန်ပျူတာ screen ပေါ်မှာ software တွေကို folder အမျိုးမျိုး folder လိုက် item type လိုက်သူ့ပုံစံတိုင်းသူကြည်နီးရွှေနီးပြောင်းနီးတွေသိပြီပေါ့ဒီလိုသိပြီဆိုလို့ရှိရင်မိတ်ဆွေကကွန်ပျူတာနဲ့တော်တော်လေးအသားကျသွားပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ရုံးတွေမှာလုပ်ငန်းတွေမှာအမြဲတမ်းအသုံးလိုတဲ့ Microsoft Series ကိုကျွန်တော်တို့စတင်သင်ကြားမယ်ပေါ့အခုဗီဒီယိုဖိုင်မှာစတင်မှာကကျွန်တော်တို့ Microsoft Word ပေါ့နော် Microsoft Word နဲ့စတင်မယ် Microsoft Word ကိုတည်သွားပြီဆိုရင်မိတ်ဆွေအနေနဲ့ကနောက် Microsoft Excel တို့ Microsoft PowerPoint တို့မှာလည်းအလားတူပုံသဏ္ဍာန်တူတွေလာတယ်ပေါ့နော်အဲ့ဒီအခါကျတော့ Microsoft Word မှာတော့အရင်ပဲဒီတည်သွားမယ်ပြီးလို့ရှိရင်တော့ကျွန်တော်တို့ဗီဒီယိုဖိုင်တစ်ဖိုင်မှာ3မိနစ်4မိနစ်ဝန်းကျင်ပဲလုပ်မယ်ပေါ့နော်โอเคအဲ့တော့ကျွန်တော်တို့ Microsoft Word ကိုဖွင့်မှာဖြစ်တဲ့အတွက်ဒီမှာ Microsoft ဒီမှာ Word 2013ဆိုတဲ့ software ရှိတယ်ပေါ့နော်မိတ်ဆွေရဲ့ကွန်ပျူတာမှာတော့Word 2000တို့ဘာလို့သုံးရင်လည်းသုံးထားမှာပေါ့ဒါပေမဲ့တူတူပါပဲအများစုကအရင်တူတယ်ပေါ့နော်အဲ့တော့ Word 2013ကိုဒီမှာ left click နှစ်ချက်နှိပ်ပြီးတော့ဖွင့်မယ်ပွင့်လာပြီနော်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်ဒီနေ့ဘာအကြောင်းပြောမှာလဲဆိုရင် Word ထဲမှာလည်းသူ့အခန်းတွေအများကြီးရှိတယ်ပေါ့နော်ဒီနေ့ဘာအကြောင်းပြောမှာလဲဆိုရင်ဒီ Microsoft Word ရဲ့ user interface ကိုပြောမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပထမဆုံးကြည့်အောင်ဒီမှာ software icon လေးရှိတယ်icon လေးရှိတယ် icon လေးကိုတစ်ချက်နှိပ်လိုက်တဲ့အခါ restore တခုခုမှားဖြတ်ထားမိလို့ရှိရင် restore ဆိုတာလေးတက်လာမယ်နော် close ဆိုလို့ရှိရင် Alt နဲ့ F4 ကိုနှိပ်ရင် close ဖြစ်မယ်ပေါ့ဒီဘက်ကတက်ရှိကကိုနှိပ်ရင်လည်း close ဖြစ်မယ်ပေါ့နော်ဒါအပေါ်ဆုံးဘားရတယ်စပြောမယ်နော်ဒါဆိုရင် document 1ဆိုတာကကျွန်တော်တို့ဒီ document ကြီးကိုဒီ black စာမျက်နှာကြီးကိုနာမည်မပေးရသေးလို့ပေါ့နော်နာမည်မပေးရသေးမသိမ်းရသေးလို့မလို့ document နဲ့လာတယ်ပေါ့ကျွန်တော်တို့ကစာတစ်ခုခုကိုရိုက်လိုက်မယ်ဟုတ်ပြီအခုဆိုရင်ကျွန်တော်ရဲ့နာမည်ဖြစ်တဲ့ကိုအောင်မြင့်မြတ်ပေါ့နော်sorry ဖောင်းဆိုင်လေးနည်းနည်းလောက်ကြီးလိုက်ဖောင်းဆိုင်ကြီးရလေးတည်သွားပြီနော်sorryကိုအောင်မြင့်မြတ် OB အောက်က YouTube channel က suggest for you SUGGEST suggest for YOU suggest for you ပေါ့နော်YouTube channel okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ document နေရာမှာ document 1နေရာမှာနာမည်ဘယ်လိုပြောင်းသွားမလဲဆိုတာကိုကျွန်တော်တို့သိချင်တယ်ပေါ့နော်သိချင်တယ်ဆိုတော့ဒီ document ကိုကျွန်တော်တို့သိမ်းမယ်ပေါ့နော်တခုခုဆိုရင်ကျွန်တော်တို့သိမ်းမှာဖြစ်မှာမသိမ်းမဲနဲ့သွားပေးလိုက်လို့ရှိရင်ကျွန်တော်တို့ဒီ data အထက်မှာရှိနေတော့မှာမဟုတ်ဘူးเนาะအဲ့တော့သိမ်းမယ်ဆိုလို့ရှိရင် file မှာရှိတယ် file ကိုတစ်ချက်နှိပ်လိုက်မယ်တက်လာပြီဒီက info ဆိုတာခုနကရိုက်ခဲ့တဲ့ document ရဲ့ info ပေါ့เนาะဒီမှာ size not sit ဒါဆိုလို့ရှိရင်ကျွန်တော်မစစ်ရသေးလို့မျိုး site မပေါ်သေးတာ page ဆိုရင်စာမျက်နှာတစ်ခုပဲကျွန်တော်တစ်ခုပဲခေါ်ခဲ့တာလေဆိုလို့ရှိရင်9လုံးရှိမယ်total edition time 2 minute okay ခဏထားပါဆိုရင်ဒီမှာ new ရှိမယ် open ရှိမယ် save ဆိုတာသိမ်းတာပဲလေsave ကိုတစ်ချက်နှိပ်လိုက်မယ်ပေါ့နော် save ကိုတစ်ချက်နှိပ်လိုက်တော့ဒီလိုပုံစံလေးပေါ်လာမယ်အဲ့တော့ကျွန်တော်တို့ကဘယ်မှာသိမ်းမှာလဲကွန်ပျူတာပေါ်မှာသိမ်းမှာလားကွန်ပျူတာ screen ပေါ်ကြီးမှာသိမ်းမှာလား file မှာသိမ်းမှာလားကျွန်တော် file ထဲမှာသိမ်းfile ထဲမှာသိမ်းမယ်ဆိုဒါဒီလိုဒီအောက်ကိုရွှေ့ခဲ့ဒီမှာ browse ဆိုတာရှိတယ်တစ်ချက်နှိပ် okay
ကိုအောင်မြင့်မြတ်ဆိုတဲ့နာမည်နဲ့ပထမဆုံးလာတယ်ကျွန်တော်ကကိုအောင်မြင့်မြတ်ဆိုတဲ့နာမည်နဲ့မသိမ်းချင်ဘူးတခြားနာမည်နဲ့သိမ်းရင်โอเคတခြားနာမည်နဲ့သိမ်းချင်တာဆိုလို့ရှိရင်အဲ့ကောင်လေးပေါ်မှာသူဆက်လက်ပေးပြီးသားတစ်ခါတည်းစာရိုက်လိုက်ပါမယ် L E S S O N T E S T lesson test ပေါ့နော် lesson test ဆိုပြီးတော့ final ပဲလေးပေးမယ်ပေါ့နော် save as type အကောင်လေးတစ်ချက်နိုင်ကြည့်ဘလို့ပုံစံမျိုးနဲ့သိမ်းမှလဲ document နဲ့သိမ်းမှလား Word document နဲ့ပဲသိမ်းနိုင်မယ်လေ PDF site တွေနဲ့လည်းသိမ်းလို့ရတယ်တခြား site တွေနဲ့သိမ်းလို့ရတယ်ပေါ့နော်အဲ့တော့ lesson test ဆိုရဲ file နာမည်လေးနဲ့စာနာမည်လေးနဲ့ကျွန်တော်တို့သိမ်းပါပေါ့နော်သိမ်းပါပေါ့ okay အဲ့ဆိုရင် save ကိုတစ်ချက်နှိပ်ကြည့်လိုက်ဩဒီမှာကြည့်ပါ lesson test ဆိုပြီးတော့ဖြစ်သွားပြီ okay နော်ဒါဆိုရင် lesson test Microsoft Word okay ဒီဘက်ကလေးတစ်ချက်ကြည့်အောင်question mark လေးနဲ့ဆိုတာဒီမှာ error တစ်ခုခုတက်နေတယ်ကျွန်တော်တို့ Microsoft ကိုအကူအညီတောင်းလို့ရတယ်ပေါ့နော်ကျွန်တော်တို့နဲ့ similar ဖြစ်တဲ့အခြားပြဿနာတွေကိုဒီမှာကြည့်လို့ရတယ်ပေါ့နော် internet ချိတ်ဆက်ထားရင်ပေါ့ internet မချိတ်ထားရင်မရဘူးဒီဟာလေးတစ်ချက်ကြည့်ရအောင်ပါ ribbon display option ဒီ ribbon တွေရဲ့ display တွေကိုသူကပြမှာပေါ့နော်ဒါတွေကရေးမကြည့်သေးဘူးကျွန်တော်ဒါလေးတစ်ချက်ကြည့်မယ်ဒါလေးကိုပါအမှထောက်လိုက်တာနဲ့စာလေးကပေါ်လာတယ် minimize ကိုတစ်ချက်နှိပ်လိုက်ဘာဖြစ်သွားမလဲအောက်ကိုခြုံသွားတယ်ပြန်နှိပ်ကြည့်မယ် software icon လေးပြန်နှိပ်ကြည့်မယ်ပြန်တက်လာတယ်အဲဆိုရင်အလေကောင်ကသူ့ကိုနှိပ်ကြည့်မယ်ဗာလဲ restore down ဗာ maximize လို့ခေါ်တယ်နော်အလေကောင်လေးသေးသွားတယ်ဘယ်လောက်သေးမှလဲဘယ်လိုလုပ်မှလဲကျွန်တော်တို့ဒီလိုမျိုးဒါလေးကိုခြုံနီးချယ်နီးကိုရှေ့သင်ခန်းစာတွေမှာပြောခဲ့ပြီပေါ့နော်ဒီမှာမြားလေးထောက်ပြီးတော့ကိုလိုချင်တယ်လို့ဆွဲလို့ရတယ်ဒီလိုလေးဆွဲလို့ရတဲ့အကြောင်းလေးကိုပြောခဲ့ပြီပေါ့နော်အဲဆိုအလေကောင်လေးကိုတစ်ချက်ပြန်နှိပ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီဘောက file တွေကိုတည်သွားပြီပေါ့နော်တည်သွားပြီအဲ့တော့ကျွန်တော်တို့ဒီမှာဒီထက်ကပေါက်ထက်က home insert design layout reference mailing view ဒါတွေကိုတော့တခန်းချင်းတည်တာပြောမယ်နော်ကိုကတော့ user interface ကိုပြောပြတာဖြစ်တယ်ကိုက Word ထဲကိုဝင်လာပြီးတော့ရန်စိမ့်နေမှာဆိုလို့မိတ်ဆက်ပေးတာနော်ဒီဘေးမှာဆိုလို့ရှင် scope bar လို့ခေါ်ရနော်ဒါလေးကိုဒီလိုလေးဆွဲပြီးတော့ရွှေ့ပြောင်းလုပ်လို့ရတယ်ဒီအောက်က view လိုသလိုခြုံချယ်လို့ရတယ် 100% ထားမလားဘယ်လိုထားမလဲview အချုံချယ်လုပ်လို့ရတယ်နော်ဟို view ခန်းမှာကြာရင်လည်းပြန်ပြီးတော့ပြောပြမယ်ပေါ့အဲ့တော့ဒီဘက်ကပေတံလေးရှိတယ်ဒါကအနံပေတံပေါ့နော်ဒီဘက်ကအလျားပေတံပေါ့နော်အဲ့ဒီတော့ကျွန်တော်တို့အခုဗီဒီယိုဖိုင်သင်ခန်းစာမှာ Microsoft Word ရဲ့ user interface ကိုတည်သွားပြီနောက်ဗီဒီယိုမှာဒီ ribbon တွေအကြောင်းကိုလေ့လာမယ်ပေါ့နော် ribbon တွေအကြောင်းကိုလေ့လာမယ်ပြီးရင်တခန်းချင်းစီသွားမယ်ပေါ့နော်ဒါဆိုလို့ရှိရင် Microsoft Word ကိုစတင်ဖွင့်ထားသွားပြီကျေးဇူးအများကြီးတင်တယ်နောက်ဗီဒီယိုမှာပြန်တွေ့ပါ